မင်္ဂလာပါကျွန်တော်ဒီနေ့ unboxing လုပ်ပြမှာကတော့ဒီ Forum 84 High Oma version နှမျိုးပါတစ်ခုကတော့ဒီ Marvel Guardian of the Galaxy Edition ရဲ့နောက်တစ်ခုကတော့1980ဝန်းကျင်လောက်တင်မှာချန်ပီယံဖြစ်ခဲ့တဲ့အသင်းတွေကိုဂုဏ်ပြုပြီးထုတ်ပေးထားတဲ့ edition ပေါ့ဒီနှမျိုးကိုဒီနေ့ unboxing လုပ်သွားမှာဖြစ်ပါတယ်ဈေးတွေအနေနဲ့ကတော့4000ဘတ်ဒီရောက်ကိုဒီနေ့ပေါက်စိမ်းနေဆို2သိန်းခွဲ2သိန်း6000လောက်ဖြစ်မှာပေါ့Are there any left? Kana sheဒါမဲ့ဒီဖက်နဲ့ရရင်မိုက်ပဲဒါမဲ့ discount တော့မရှိဘူးเนาะဒီလားအဲ့တော့ Shut up and take my money. ဒီ Marvel edition လေးကိုအရင် unboxing လုပ်ပါမယ်เนาะသူကဖွင့်ချင်းမှာဒီ Marvel Guardian of the Galaxy ဆိုတဲ့ကတ်လေးပါတယ်နောက်ဖက်မှာတော့ဒီ Star Lord နဲ့ပတ်သက်တဲ့စာတွေပေါ့ကျွန်တော် Star Wars မကြည့်တော့တိတ်တော့နားမလဲMarvel edition က Marvel ဘူးနဲ့လာပြီမဲ့ဒီဘက်က edition လေးကတော့သူကအရင် original forum ဘူးတွေပုံစံမျိုးနဲ့ပဲလာပါတွေ့ရပါတယ်အရင်ဆုံးဒီ Guardian of the Galaxy လေးကို unboxing တခြားအရင်လုပ်လိုက်ပါသူရဲ့အပေါ် wrapping paper မှာ Adidas Marvel လို့ရေးထားတယ်ဒါပေမဲ့ wrapping paper တော့ဘယ်သူမှ give ဆိုင်မှာတိတ်တော့မထင်ပါဘူးအထဲမှာ wrapping paper နောက်တစ်ထည့်ထားပြီးတော့နက်ကိုပထမအောင်ဆုံးကျွန်တော်ရဲ့မြင်ချင်း reaction ကတော့ Nice ဟုတ်မြင်ချင်း feeling nice ဖြစ်တယ်ဆိုတဲ့ feeling မျိုးရပါတယ်ဖနက်ကလည်းခိုင်းတဲ့အချိန်မှာ premium feeling မျိုးရတယ်လေဒါတွေတော်သုံးထားတွေ့ရတယ်ပြီးလည်းပြီးတော့တည့်ရဒီထိတ်ရှာထိတ်2 box ကအစလေဒါတော်ကောင်းလားအဲ့ထိတ်2 box က leather သားနဲ့ဒီ stripesဟုတ်တယ် stripes တွေချတဲ့ leather သားအတူတူပဲခင်ဗျထူးခြားနေရနောက်တစ်ခုကဒီတော့ကျိတ်လေးပေါ့တော့ကျိတ်လေးတော့ပါလာတယ် Marvel တော့ကျိတ်ပေါ့ဒါပေမဲ့ဒီတော့ကျိတ်ဝယ်ပြီးစီးမလားမဝယ်ပဲစီးမလားကျွန်တော်ကတော့ဝယ်ပြီးစီးကျွန်တော်ရင်ဖြစ်မယ်မြင်ပါတယ်ဒီနောက်ဖက်မှာအဲ့ဒီ straps ကိုထိန်းထားတဲ့ဟာလည်းအပြင်ဘက်မှာဆိုတော့လှတယ်ဗျဒီအတွင်းသားလေးကတော့အရင် original forum နဲ့တူပဲဒီအောက်ကလည်း rubber ဒီအနီလေးကတော့ Jordan 1 design နေနဲ့တူတယ်ဗျတူတယ်ဆိုတာထက်စင်တာပေါ့ဖနက်ကနာမည်ကြီးတယ်ဆိုပေမဲ့ဒီထက်ကိုပိုနာမည်ကြီးတဲ့နဲ့ဖနက်ပဲဒီရှာပေါ်မှာလည်းGalaxy tag လေးလည်းပါတယ်ပြီးတော့သူ့ရဲ့ဒီအတွင်းထဲမှာပေါ့ Adidas ပြီး Marvel logo လေးလည်းပါတယ်ပေါ့ထုတ်တဲ့ဒီအယောင်နှစ်ယောင်ထဲမှာဒီအယောင်လေးတော့ကျွန်တော်ပိုသဘောတွေ့ပြီအနီလေးကတော့တမျိုးကြီးပဲဒါလေးတော့လှရဗျအခုဒီဟာလေးကို unboxing လုပ်ပြီးသွားပြီဆိုတော့ကျွန်တော်ပြီးသွားလို့ရှိရင်နောက်ထပ်တစ်မျိုး unboxing လုပ်ပါမယ်เนาะအဲ့မတိုင်ခင်ခုန Forum High ကမှာ Marvel Edition ဒီဟာကျတော့ Champions Edition ပေါ့Lakers color လေးပေါ့ထိတ်လေတာပေးလေတာတွေဒီခင်းနာလေးကအသားလေးကတော့ခုနဖက်နဲ့ကွာသွားပိုကောင်းတယ်လို့ခံစားနောက်ဖက်မှာလည်း84လို့ရေးထားတယ်Edition 400မှာတော့ဒီရောင်းတော့ Lakers ရောင်းလေးမလို့ပိုကြိုက်မိတယ်အောက်ကလည်း rubber sole နဲ့ပုံမှန်တိုင်းပဲပေါ့Adidas stripes ကတစ်ဖက်ကဝါတစ်ဖက်ကတော့ခရမ်း Lakers ခရမ်းပေါ့ဒီကျိုးအောင်နာအသားလေးတော့ခုနဟာနဲ့မှာကွာသွားတယ်ခုနဟာအရင် original အတိုင်းပဲဒီကတော့နည်းနည်း retro ပုံစံမျိုးလေးပို့သွားတယ်ခဏနေရရှင်းကြည့်ရချင်းမှာလည်းဒီ Champions Edition က retro vibe လေးပို့ရတယ်ရှာထိတ်လေးမှာ Adidas 84 forum လို့ရေးထားတယ်ဒီဖက်နဲ့မှာじゃတော့ကြိတ်တော့မပါဘူးဒါပေမဲ့ကျိုးပို့လေးပါတယ်ပေါ့ကျိုးပို့ကဒီ Lakers ခရမ်းရောင်ပေါ့ခရမ်းရောင်လေးပို့ပါတယ်ဖနက်ကနှစ်ရန်ရှင်းကြည့်လိုက်ရင်ဟိုအပြာလေးကတော့ popular ပို့ဖြစ်တယ်ဒီဘက်ကဟာကြတော့နည်းနည်းလေးပိုဆန်းတာပေါ့ဒါကတော့off white အဖြူရောင်ချင်းကတော့တူတူပဲ off white အဖြူပုံစံလိုမျိုးပေါ့ဒီမှာခရမ်းရောင်ကျိုးပို့ပါတယ်ဒီဘက်မှာလည်းအဝါရောင်ကျိုးပို့ပါတယ်ကျိုးပို့ကနှစ်ခုပါတာပေါ့ဒီဖနက်တွေကို discount ချဖို့မျှော်နေတာလဲပေးမဲ့ရှိပါတယ်
ဒီ forum high တွေကbasketball ဖက်နှက်အမျိုးအစားတွေပဲပေါ့ basketball ဖက်နှက်အမျိုးအစားဆိုတော့ဒီခြေမျက်စိနာ ankle တွေကတော့တက်တာရလို့တော့ရေးထားတယ်ခင်ဗျစီးရခြေခောက်ပါခောက်တော့မဖြစ်ဘူးပေါ့တက်တာခြေခောက်ပါညောက်တက်တာရပေါ့အတွင်းထဲမှာလည်း Adidas 84လို့ရေးထားတယ်အဲ့တော့ဒီနှစ်ခုရှင်ကြည့်ရင်အဓိကကွာသွားတာတော့အဲ့နာအသားလေးကွာသွားတယ်ဒီအပြာလေးမှာကျတော့နည်းနည်းလေးပိုပြီးပြောင်ချောတယ်လို့ခံစားနေရတယ်ဟိုဘက်ကတော့ဒီ taste ကိုကြားတယ်ဒါပေမဲ့အယောင်လေးကဒါလေးနဲ့မစိုးဘူးပြဒီ key chain တက်ကတော့ဘယ်လိုလဲမသိဘူးအဲ့ဒါကျိုးပို့ပြီးရင်ပို့တဘောကျတယ်ဒါနဲ့ဒီ Marvel Edition မှာ SOL လို့ရေးထားတဲ့ဟာလေးရဲ့အတိတ်ပဲဘယ်သူတွေသိကြလဲကျွန်တော်တော့ Star Wars မကြည့်တော့တိတ်မသိဘူးပေါ့နှမျိုးလုံးကသူ့ style နဲ့သူလာတယ်ဒီနောက်ထပ်ကွာလေးတာကကျိုးအောက်ကအသားလဲကွာသွားတာပေါ့ဟိုဖနက်က retro vibe တော်တော်ရဒီဖနက်ကကျတော့နည်းနည်းလေးခစ်ပိုဆန်တာပေါ့ကြည့်ရတာနည်းနည်းလေးလဲဒီဇိုင်းဆန်တာပေါ့ Marvel Edition မှာじゃဒီ Marvel cut လေးလည်းအပိုးပါတယ် Star Wars fans တွေတော့တဘောကြမှာပေါ့ကျွန်တော်တိလောက်ပြောတာပါအမားများပါဝိုင်း sorry ပါခင်ဗျ bye bye